မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှေးစွာဖျားသခင်ရဲ့ခြေတော်ကိုချီးမွမ်းပါတယ်မနက်ဤနေရာဆိုတဲ့ကောင်းစဉ်နဲ့ဗျာဒိတ်ကျမ်းအခန်းကြီး20အငယ်30ကိုဆင်ခြင်သွားခြင်းပါတယ်သူတို့ကိုလဲပြသောမနက်ကိုလဲသားရဲနဲ့မိဆာပရောဖက်ရှိရာကန့်နှင့်ယောနောသောမိအိုင်တဲသို့ချပြစ်လျင်သူတို့သည်နှိမ့်ညမပြတ်ကဘာအစစ်ဆက်ပြင်းစွာသောဝေဒနာကိုခံရကြလက်တံတမန်တော်ယောဟန်ရဲ့ဗျာဒိတ်ယူပါယုံမှာအနှစ်တထောင်အပြည့်ဖျားသခင်ကိုဆန့်ကျင်တဲ့စိတ်လုံးရှိတဲ့သူတွေစာတန်ကဂောကမာဂောကလိုလူတွေကိုလဲပြစုစည်းပြီးတော့မှဖျားသခင်နဲ့ခရစ်တော်ရဲ့နိုင်ငံတော်ကိုတိုက်ခိုက်ပါတယ်ခရစ်တော်ရဲ့နိုင်ငံတော်ကိုဘုရားသခင်ကိုဆန့်ကျင်တဲ့သူတွေကိုစာတန်ကစုစည်းပြုံးမှတိုက်ခိုက်ခဲ့ပေမဲ့လည်းအားလုံးဟာဘုရားသခင်စီကအမျက်တော်မိကြရောက်ပြုံးမှဖျက်ဆီးခြင်းခံရပါတယ်။လွန်ခဲ့တဲ့အနှစ်တထောင်လုံးကတာရဲနဲ့မိဆာပရောဖက်ရှိတဲ့ကန့်နဲ့ယောနောတဲ့မိအိုင်အထဲကိုမနက်ဟာချပစ်ခြင်းခံရပါတယ်။ဒါဟာစာတန်ရဲ့ဇက်သိမ်းဖြစ်တယ်။လူလောကမှာစာတန်မလေဖျားနိုင်တော့တဲ့ဇလံအဆုံးဖြစ်ပေမဲ့စာတန်နဲ့အတူသားရဲ့မိဆာပရောဖက်တို့ဟာဘုရားသခင်နဲ့ခရစ်တော်ကိုဆန့်ကျင်ခဲ့ခြင်းရဲ့အပြစ်ဒဏ်ကိုကဘာအဆက်ဆက်ထာဝရကာလတိုင်ပြင်းစွာသောဝေဒနာကိုခံစားကြရမှာဖြစ်တယ်။တကယ်တော့ဒီထာဝရငရဲမိအိုင်ဆိုတာစာတန်မနဲ့ရဲ့နေရာအဖြစ်ဘုရားသခင်ကဖန်ဆင်းခဲ့ခြင်းသာဖြစ်တယ်။စာတန်အတွက်ဖြစ်တယ်လို့စာတန်နဲ့အပေါင်းအပါတွေဖြစ်တဲ့လူတွေကိုဘုရားသခင်နဲ့ဆန့်ကျင်ဘက်ဖြစ်အောင်ဤမျိုးစုံနဲ့လှည့်ပြခဲ့ကြတဲ့ပါရဲနဲ့မိဆာပရောဖက်တို့ကလည်းပဲတပေါင်းတစည်းတည်းထာဝရငရဲမိအိုင်အထဲကိုသွားကြရပါတယ်။စာတမန်နဲ့ပါရဲနဲ့မိဆာပရောဖက်တို့ဟာသုံးပါးတစုဘုရားသခင်ကိုလိုက်လံတုပတဲ့မတန့်ရှင်းတဲ့သုံးပါးတစုဖြစ်တယ်။သူတို့ကသူတို့ကိုဖန်ဆင်းခဲ့တဲ့ဘုရားရှင်ဖန်ဆင်းရှင်ဘုရားသခင်ကိုတုပတယ်။ဘုရားသခင်ပေးထားတဲ့လွတ်လပ်စွာရွေးချယ်မှုမှာဘုရားသခင်ကိုဝန်ခံဖို့မရွေးခဲ့ပဲနဲ့ဘုရားသခင်ကိုဆန့်ကျင်ကြဖို့ရွေးချယ်ခဲ့ကြတဲ့အတွေ့ငရဲမှာထာဝရခံစားကြဖို့သာဖြစ်တယ်။ဒီတန့်ရှင်းမှုမရှိတဲ့စာဒမနက်ရဲ့သုံးပါးတစုဟာဘုရားသခင်နဲ့ကိုယ်တော်ဂတိထားခဲ့တဲ့မေရှိယကက်တင်ရှင်သခင်ယေရှုခရစ်တော်ကိုပုံကံဖို့အတွေ့လူများစွာကိုလှည့်ပြခဲ့ခြင်းအပြစ်များကြောင့်ပြင်းထန်ဆူရတဲ့အပြစ်ဒဏ်ကိုကဘာအဆက်ဆက်ထာဝရခံစားကြရမှာဖြစ်တယ်။မဿဲအခန်းကြီး25အငယ်47မှာဆိုရင်သခင်ယေရှုခရစ်တော်ကစာတန်မနက်ရဲ့နေရာကိုထာဝရငရဲမီးလို့ဆိုခဲ့ပါတယ်။အဲ့ဒီထာဝရငရဲမီးကိုချိန်ချင်းကိုခံရတဲ့သူတိုင်းမနက်နဲ့အတူသွားကြရမှာဖြစ်တယ်။မနက်ဟာသူနဲ့မထိုက်တန်တဲ့ဘုရားသခင်ရဲ့ပလင်ကိုမျောလင့်ပြီးတော့မှဘုရားသခင်ကိုဆန့်ကျင်ဘက်ပြုခဲ့တယ်။ဘုရားသခင်နဲ့ခရစ်တော်ရဲ့နိုင်ငံတော်ကိုတိုက်ခိုက်ခဲ့ပေမဲ့သူနဲ့ထိုက်တန်တဲ့နေရာကတော့ဘုရားသခင်ပလင်တော်နဲ့ဆက်ကျင်ပဲဖြစ်တဲ့ထာဝရငရဲမိအိုင်သာဖြစ်တယ်။ယေဇေကျေလအခန်းကြီး28အငယ်17ကနေ25မှာဆိုရင်မနတ်ဟာထူဆန်းပြီးပညာနဲ့ပြည့်စုံခြင်းနဲ့တင့်တယ်ခဲ့တယ်။ပြုလီရာရာမှာစုံလင်ခဲ့တယ်။တင့်တယ်ခြင်းနဲ့ဝါကြွားခြင်းစိတ်လည်းရှိခဲ့တယ်။စာတမနတ်ရဲ့ဖောက်ပြန်တဲ့ပညာကြောင့်ဘုရားသခင်ရဲ့ပလင်နေရာကိုရယူလိုခြင်းတွေကြောင့်တန့်ရှင်းရာဌာနဟာညှဉ်းညူးခဲ့ရတယ်။ဣရှာယအခန်းကြီး14အငယ်12ကနေ15မှာဆိုရင်ဘုရားသခင်ပလင်နေရာမှာဘုရားသခင်လိုနေမယ်လို့စာဒမနက်ကစိတ်ကူးခဲ့တဲ့အတွေ့ဘုရားသခင်ကစာဒရဲ့နေရာထာဝရငရဲမိအိုင်ကိုပြင်ဆင်ခဲ့ခြင်းဖြစ်တယ်။ထာဝရငရဲဆိုတာကဘုရားသခင်ဖန်ဆင်းခဲ့တဲ့လူတွေအတွေ့ဘုရားသခင်ကပြင်ဆင်ခဲ့ခြင်းမဟုတ်ပါဘူး။စာဒံအတွက်နေရာသာဖြစ်တယ်။ဒါပေမဲ့လူတိုင်းဟာလွတ်လွတ်လပ်လပ်နဲ့ရွေးချယ်ပိုင်ခွင့်အခွင့်တော်ရှိပါတယ်။အဲ့ဒီအခွင့်အာဏာခုရှိတယ်ဘုရားသခင်နဲ့အတူနေမလားစာတန်နောက်ကိုလိုက်မလားဆိုတာပဲဖြစ်ပါတယ်ဘုရားသခင်နဲ့အတူနေဖို့ရန်အတွက်ကတော့အပြစ်တရားကနေလွတ်မြောက်စေတဲ့ဘုရားသခင်ရဲ့မေတ္တာကိုသခင်ယေရှုခရစ်တော်အားဖြင့်ဘုရားသခင်ကကျေးဇူးပြုလျက်ရှိနေပါတယ်ဒီတော့လူဟာသခင်ယေရှုခရစ်တော်အားဖြင့်ဘုရားသခင်ကျေးဇူးပြုနေတဲ့ဘုရားသခင်ကိုဘုရားသခင်ရဲ့မေတ္တာကိုရွေးချယ်ပိုင်ခွင့်ရှိတယ်ဒါမှမဟုတ်ရင်လေလူရဲ့အတ္တမမာနလူပညာလူရဲ့ဝါကြွားမှုများအားဖြင့်စာတန်နောက်ကိုလိုက်ပြီးတော့မှစာတန်သွားရမယ့်လမ်းကိုလွတ်လပ်စွာရွေးချယ်နိုင်ပါတယ်ဆိုတော့က
ကျွန်တော်ဆင်ခြင်ခဲ့သူအလုံးလူညံကိုအမိပြုခြင်းအပြင်ဘုရားသခင်ရဲ့ကျေးဇူးတော်ကိုငင်းပယ်တဲ့သူတွေမဖြစ်ဘဲနဲ့ဘုရားသခင်ရဲ့မေတ္တာကိုခံစားရလျက်မနှက်ရဲ့နေရာကိုရောက်မသွားဖို့ဘုရားသခင်ကအတ္တတဖန်ကောင်းချီးပေးပါစေ။အာမင်။ဒီကွာတဲ့နှုတ်ကပတ်တော်အစီအစဉ်ဒီနေ့စဉ်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်။